with the body. Ways out with the body. Alogo with the body. And that's a yabare me. She had a do where Pali were guero. This is Gadabane. This is Gadan. Taliwe. Guerababe. Hobula. Anegale. Eda live at Joyen. Pin Pietababe. Made the Nana. Hola. The Daniora. This I go about on this. Anya. Pick away and do. Oh, da do so. Alas, we all. The my dog. So. ไปกวยชิตายะหันโตชิตายะหันโตอเจซงซวยเนาะอเจอศีซงซวยเอ๊ะมาไม่ทาวอันเดียบิโกชิวอันเดียบิโกชิวเอ๊ะๆตันตระบุยคันดายีโกชินตวยเหมี่ยวทาวยอนจาวลีชิจากงโตโอยะหันชินลูยอกีอปองตรอกองโต ဟုတ်လားအဲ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 မေတ္တနာကြလားအာဣဒံဣတိကဒုက္ခနိရောဓံအရိယသစ္စံတိဒုက္ခနိရောဓံအရိယသစ္စာဟူ၍မေငါအာအတူတူပဲရှေ့ရနေအတူတူဘာဖြစ်တော့ Pobi anak nudu di tu dami tu. Shiga majabu di tu di aru nai. Sekong udabadi. Pienya miesi piepo gevi. Meidu dana barero. Sekong udabadi. ปัญญาเมสิဖြစ်ပေါ်ခဲ့ပြီအမမေဒေါ်လာဤလာညာနံဥဒ္ဓပါတိညာဖြစ်ပေါ်ခဲ့ပြီဥဒ္ဓပါတိအတိညာဖြစ်ပေါ်ခဲ့ပြီပညာဥဒ္ဓပါတိအပြားအားဖြင့်တည်သောပညာဖြစ်ပေါ်ခဲ့ပြီဖြစ်ပေါ်ခဲ့ပြီအပြားအားဖြင့်တည်သောပညာ ဖြစ်ပေါ်ခဲ့ပြီအာလောကဥဒ္ဓပါတိအတိညာပညာဟူသောအတိညာပညာဟူသောအလင်းရောင်ဖြစ်ပေါ်ခဲ့ပြီကြည့်ဟာနဲ့တူတူပဲလေဟုတ်ဘူးလားကဲနိရောဓသစ္စာကိုကိစ္စညာကျတော့ဘာဖြစ်တော့ဘိကဝီ ไอ้สัญญาอ่าฮะเบกวีอเนกก็บลูรอชิตายันโดอ่ามาเมยโยโยเลสวยนะยะหันโดอเลสวยเนาะชิตายะหันโดอาศีสวยหรอแม่ดอกทําไมดอกเค้ามาสู้จีนนี่ล่ะอ่าตันตระบุ ကန္တာယေကိုချင်းတွေမြောထောက်ယွန့်ကြောက်လေရှိကြကုန်သောအိုယဟန်ရှင်လူယောဂီအပေါင်းသူတော်ကောင်းတို့ဟုတ်လားတန်ခွန်ပနိတန်ခောပနအီဒံဒုက္ခနိရောဓံအရိယသစ္စာထိုသို့သောဤဒုက္ခနိရောဓအရိယသစ္စာကို သောသောဤဒုက္ခနိရောဓအရိယသစ္စာကိုတိစီကာတဗ္ဗံတိမျက်မှောက်ပြုအပ်သည့်တရားဟူ၍မျက်မှောက်ပြုအပ်သည့်တရားဟူ၍မေတ္တနံဘာတဲ့တော့တိစီကာတဗ္ဗံတိ ညမောက်ပြတ်တော့တရားဟူ၏အမေညာကောင်းပါတယ်သူကညာကောင်းတဲ့တန်တဲ့ပါတော့ပြင့်နေတာအဲ့လားဟုတ်ပါဘူးဖေရနေမကောင်းလို့ပါဖေရအဲအဲအဲဘာဖြစ်တော့မေငါအာ
me nga a phaya ho da wu nga phaya a ho bu la pou bi ana anuddu te tu dhamme tu shi ga ma ja bu ti do de ya ro nai phaya ma phit kin shi dong a phaya ha ma ja bu ka ba wu de ho la sa khong uddapadi ba phit do Nyana Udabadi Adinyan Pipogevi Penya Udabadi Abia Apin Dido Penya Pipogevi Weza Udabadi To Twenty Dido Weza Nyan Weza Nyan Pipogevi To twin yue di do Weizan nyan pibo gebi Me to kwen ba de do To twin yue di do Weizan nyan pibo gebi Ho ba A lo go udeba di A di nyan pinya hu do A lin yang pibo gebi A di nyan pinya hu do A lin yang pibo gebi. Me do nana bade ro. A logo udabadi. A logo udabadi. A dinya binya lin yang pibo gebi. A dinya binya hudo. A lin yang pibo gebi. A lin yang pibo gebi. Ya bade, hola. Now, Baro, you're at this ago, Catania. Get me the dandan, Baker We. Hello. Yahando. Now go, Baker We. Shitayando. Now go, Baker We. My dog Gigi Lai, the Adi Atotara Sura Bado. Dandara B. Kanda Yigu. Kanda Yigu, Chin Dream Your Tao, Yun Jiao Lie Shido, O Yahandu. Yahan Shin Lu. Yogi A Bong Doro Gondo. Hola. Do I got my Yu Matejimu, Matejimula. Yahan Shin Lu, what is it? Yahan Shin Lu, Yogi, a bound to dog on do. The Gamaido, a pardon. Hola, what is it? Mama. Dan Kong, Bana, Idan, Dogani, Rodan, Ria, de San. To do do e Dogani, Roda, Ria, de Sago. To do do e Dogani, Roda, Ria, de Sago. นี่งาเพียชื่อว่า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 ชื่อว
မျက်မှောက်ပြုတည်ခြင်းကိစ္စပြီးပြီဟူ၍မိုက်တော့ခွင့်ပြန်ပါတယ်တော့မျက်မှောက်ကိစ္စမျက်မှောက်ပြုတည်ခြင်းကိစ္စပြီးပြီဟူ၍မျက်မှောက်ပြုတည်ခြင်းကိစ္စပြီးပြီဟူ၍ပြီးပြီဟူ၍ပြီးသွားပြီဘာဖြစ်တော့မေငါအာပုတ်ဘီအနံ့အနုတ္တုတေသူဓမ္မေသူရှိကမကြာဘူးတေသောတရားတို့၌မိုင်တကြီးကြီးလိုင်းစခုံဥတ္တပါတိညာမျက်စိဖြစ်ပေါ်ညာမျက်စိထင်ရှားဖြစ်ပေါ်ခဲ့ပြီအဲညာနံဥတ္တပါတိညာနံဥတ္တပါတိ
အတိညာအတိညာဖြစ်ပေါ်အတိညာဒီလေဖြစ်ပေါ်ခဲ့ပြီသင်္ချာဖြစ်ပေါ်ခဲ့ပြီယင်ညာဥဒ္ဒပါတိဥဒ္ဒပါတိအပြာအဖြင့်တည်တော်အပြာအဖြင့်တည်တော်ပညာဖြစ်ပေါ်ခဲ့ပြီဝိဇာဥဒ္ဒပါတိဝိဇာဥဒ္ဒပါတိထိုးထွင်း၍တည်တော်တည်တော်ဝိဇာညာဝိဇာညာသည်သင်္ချာဖြစ်ပေါ်ခဲ့ပြီအာလောကောဥဒ္ဒပါတိအတိညာပညာဟူသောသောအလင်းရောင်သည်ဖြစ်ပေါ်ခဲ့ပြီအဲဟုတ်တယ်ဒါပဲဒါစင်သိသွားပါပြီဒါကိုဟောလာအဲမာစီဆရာတော်ဖျားကြီးရဲ့အ내ပေါ့မိန်ထားတာနောက်မြန်မာပြန်ရိုးရိုးအနေနဲ့ကြတော့ဘုဇနိုလက်ဒီဆရာတော်ဖျားကြီးနဲ့အဲတကကြီးဥဖေမောင်တင်တို့ရဲ့အ내လာမယ်မြန်မာပြန်ပေါ့ဥပ္ပမောင်တဲ့ဟာကြတော့ဘာတော့ဣဒံဒုက္ခနိရောဓံအရိယသစ္စံတိမေဘိက္ခဝေပုဗ္ဗေအနအနုတုတေသုဓမ္မေသုသကုံဥဒ္ဒပါတိဉာဏံဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇံဥဒ္ဒပါတိအာလောကောဥဒ္ဒပါတိခြေတယဟံတုဤနိဗ္ဗာန်တိဒုက္ခခတ်သိမ်းချုပ်ပြန်ငြိမ်း၍ဇတ်သိမ်းရအမှန်ဖြစ်သောအရိယသစ္စာကြီးတပါးဟူ၍ဇာတို့ရတော့ဖော်ပြလိုက်တယ်ဗောနိရောဓသစ္စာဆိုတာဟာအရာကောက်လိုက်တော့အမေဒီဒေါတန်တန်ဘာတော့နိဗ္ဗာန်ဘာတော့နိဗ္ဗာန်ဟုတ်လားချုပ်ပြန်ငြိမ်း၍ဇတ်သိမ်းရအမှန်ဖြစ်တော်ဒါဘယ်အဘာတော့ဆိုရင်ဒီဤနိဗ္ဗာန်တည်ဆိုတဲ့အတိုင်းနိဗ္ဗာန်ကြီးဟာငါဖျားသည်ရှေ့ဖျားမဖြစ်မီကာလ၌ဟောဥဒ္ဓရမြတ်စွာဘုရားဟာဘာတော့ရှေ့ဖျားမဖြစ်မီကာလတော့ကတဲ့တရားတခါမြမကြစဘူးကုံတော့တရားအပေါင်းတို့၌တရားတခါမြကိုပဲမကြဘူးကုံတော့တရားဒီပေါ်မှာမြင်နိုင်တွန်ပြီးညာမျက်စီသည်ထင်ရှားဖြစ်ပေါ်ပြီလာ၏ဩဇာတော်ကြီးကဖော်ပြတာပိုကောင်းတယ်ဟုတ်လားမြန်မာပြန်လေးရလေဇာကြီးဥဖွေမောင်တင်တော့မြင်နိုင်တုံးပြီညာမျက်စီသည်ထင်ရှားဖြစ်ပေါ်၍လာ၏ဓမ္မိုက်တို့ကြည်ကြည်လိုင်းဆိုသလိုလေးဟုတ်ဘူးလားဓမ္မိုက်ဘာဖြစ်တော့ထင်ရှားပြီးတော့ဖြစ်ပေါ်လာတယ်တဲ့ဓမ္မိုက်ဟုတ်လားထင်ရှားဖြစ်ပေါ်၍လာတယ်နောက်ထိုးထွင်းဟုတ်မှန်အသိဉာဏ်သည်ထင်ရှားဖြစ်ပေါ်၍လာ၏ဒါညာဏဥဒ္ဓပါတိကိုဒီလိုလေးမိန်တယ်ထိုထွင်းဟုတ်မှန်အတိညာသည်ထင်ရှားဖြစ်ပေါ်၍လာ၏အနံအပြမြင်အားတန်စွာဉာဏ်ပညာသည်ထင်ရှားဖြစ်ပေါ်၍လာ၏ဒါပညာဥဒ္ဓပါတိကိုဆရာတော်ကြီးကတော့အဲ့လိုမြန်မာပြန်တယ်အနံအပြမြင်အားတန်စွာဉာဏ်ပညာသည်ထင်ရှားဖြစ်ပေါ်၍လာ၏။နောက်ဝိဇာဥဒ္ဓပါတိကိုကြတော့ထိုးထွင်းသိတဝိဇာဓာတ်သည်ထင်ရှားဖြစ်ပေါ်လာ၏။ဖြစ်ပေါ်၍လာ၏။နောက်အာလောကောဥဒ္ဓပါတိကိုကြတော့မောဟမောင်ကြီးမောဟမောင်ကြီးဆက်စီထုံးပြောင်းအလင်းရောင်သည်ထင်ရှားဖြစ်ပေါ်၍လာ၏ဟောလာအာလောကဥဒ္ဓပါတိကိုဟောဘလို့အမောင်ကြီးတော့ဘာတွေအမောင်ကဖုံးထားတော့ဆိုရင်မောဟဆိုတဲ့အမောင်ကြီးဟုတ်ဘူးလားတန္တရာမှာပြန်ပါတော့ဗျာအဲမတိကစဟုတ်လားဗျာမတိလင်တပတ်ပတ်ဆိုတာဒါပြောတာပေါ်မိစန်းစန်းစန်းမတိလို့မလို့တန်ត្រာကြီးကိုတပတ်ပတ်လဲနေတာဒါကြောင့်မလို့ဘာဖြစ်တော့တိလင်အပြီးတတ်တဲ့
သစ္စာလေးပါဟောရင်လေအနစ်ချုပ်အနေနဲ့ကြတော့ဘာတော့မတိလင်တပပတိတိလင်အပိတာအပိတာတဲ့ဟုတ်လားအဲအဲမတိလင်တွဲတဲ့နောက်ဓမ္မိုက်တော်ကြီးကြီးရဲ့လိုင်းတိလင်အဲ့ခွဲပါဗျာအဲမတိလင်တွဲတိလင်အဘေဤဟောလာတွဲလင်တွဲလင်ကတွဲသားနေမယ်ဆိုရင်တော့ဘာတွေဖြစ်မနော်တပပအဘဘတပပတော့ပြောပြောပြီးတာဟောလာမတိလင်တွဲတိလင်ဘေဤတွယ်လင်ကတွယ်လင်ကဘေးတွယ်လင်ကဘေးကဘေးအဲတွယ်လင်ကဘေးတွယ်သားနေမယ်ဆိုရင်သမှုရိယသစ္စာအနေနဲ့တွယ်သားနေမယ်ဆိုရင်ဘေးဒုက္ခတွေဒုက္ခတွေရောက်မယ်ပယ်လင်ဘာဖြစ်မလို့မိုက်တော့ကြည့်ကြည့်လားပဲလေးအေးပါမယ်ဖေ။အမမမေဒေါ်လာကြီးလားဒေါ်မြကြီးသမီးများလားအခုပါဟုတ်လားဟုတ်လားတွယ်လင်ကဘေးပယ်လင်အေးဤတဲ့ဒကမကြီးဟုတ်လားဒကမကြီးကြည့်လိုက်ပါတယ်